ဘာစီလိုနာအသင်းရဲ့တိုက်စစ်မှုလီယွန်နယ်မက်ဆီဟာ FIFA တနင်္လာအကောင်းဆုံးကစားသမားစုအတွက်ဇဂါရင်စီးရဲမှာမပါဝင်ခဲ့ပေမဲ့စူပီးဘွဲကိုတော့ရှောင်လွဲသွားမှာမဟုတ်ပဲသူကိုယ်တိုင်တရောက်သွားဖို့ရှိနေတယ်လို့သိရပါတယ်။ FIFA တနင်္လာအကောင်းဆုံးကစားသမားစုအတွက်ဇဂါရင်စီးရဲမှာယူဗီဒက်တိုက်စစ်မှုစီရိုနယ်ဒို၊ရီယယ်ကွင်းလေလိုမိုဒရီနဲ့လီဗာပူးတိုက်စစ်မှုဆာလာတို့ရွေးချယ်ခံခဲ့ရပြီးမက်ဆီကတော့ပြီးခဲ့တဲ့ရက်တွေမှာအောင်မြင်မှုကြီးကြီးမားမားမရရှိခဲ့တဲ့အတွက်ဇဂါရင်စီးရဲမှာပါဝင်ခဲ့ခြင်းမရှိပဲစေစု့နေတဲ့အတွေ့ပရမာစုံအချိန်အဖြစ်လွဲချော်ခဲ့တာဖြစ်ပါပါတယ်။ မက်ဆီအနီနေအကောင်းဆုံးစုအတွက်စံဂါတင်3ရောက်ဈေးရမှာမပါဝင်ခဲ့ပေမဲ့အကောင်းဆုံး7ရောက်လူဈေးမှာပါဝင်နိုင်ွယ်ရှိတဲ့အတွက်ဒီဘွဲကိုတက်ရောက်ဖို့အဆုံးဖြတ်ခဲ့တာဖြစ်နိုင်ပါတယ်။ပြိုင်ပွဲတွေကတော့မက်ဆီရဲ့အဆုံးဖြတ်ချက်အပေါ်စီရိုနာໂດနဲ့နိုင်ရှင်ပြီးချီးကျူးမှုတွေပြုလုပ်နေကြပါတယ်။ပြီးခဲ့တဲ့ UEFA တနစ်တာအကောင်းဆုံးကစားသမားစုပွဲမှာရီယဲကွင်းလေလူမိုဒရစ်ကတီးစုကိုရရှိဖို့ရေပန်းအသာဆုံးဖြစ်နေခဲ့ချိန်မှာအဲ့ဒီဘွဲကိုစီရိုနာໂດတက်ရောက်ခဲ့ခြင်းမရှိတဲ့အတွက်ပြိုင်ပွဲအချို့ကပြတ်တင်ဝေဖန်ကြတာဖြစ်ပါဗာတယ်။